ကျမ်းမာရေးကိစ္စဆိုပေမဲ့ကျွန်တော်တို့ဒီလိုမဲဆောက်လို့နေရမျိုးမှာသိရတယ်ဆိုရင်အချင်းချင်းတို့ကသူမိဘသူအရင်အဝတာအောက်မှာဆိုလို့ချင်းဒါမျိုးကဖြစ်စရာဘာဆောက်ကြောင်းမှမရှိဘူးဟုတ်ဘာကျွန်တော်တို့ဆက်ရတာချင်းတက်လို့ပြေးတယ်လို့ပဲကျွန်တော်တို့ယူဆတယ်ဘလက်ကိုဆက်ရတာချင်းတက်အဲ့တော့ဒီကောင်မျိုးပေါ်မှာနောက်ဆုံးတွေးတော်လေးရဲ့တွေးတော်တာဟုတ်ပဲကျွန်တော်တိုက်တယ်အားလုံးသတ်သုံးကြောင်းထားပါဘတ်စစ်စစ်ကအပြစ်ပါဘတ်စစ်စစ်ကအပြစ်ပါဘာစစ်စစ်ကြမြင်ပြဘာစစ်စစ်ကြမြင်ပြရန်ကုန်မြို့မှာလူငယ်တွေကဆက်အာနာရှင်ကိုအားနဲ့အင်းနဲ့ဖြုတ်ချဖို့ကြိုးစားခဲ့ကြတဲ့2021ခုနှစ်ထဲမှာစစ်ကောင်စီဟာဗိုလ်တထောင်မြို့နယ်44လမ်းကတိုက်ခန်းတစ်ခုကိုစီးနှင်းတိုက်ခိုက်ခဲ့ပါတယ်အဲ့ဒီတုန်းကထွက်ပြေးလွတ်မြောက်လာတဲ့တဦးတည်းသောလူငယ်ကိုကောင်းမင်းသံခေါ် flex ဟာထိုင်းနိုင်ငံမဲဆောက်မြို့မှာကြောက်ကတ်ယောဂာနဲ့ဇန်နဝါရီ1ရက်နေ့ညနေမှာကွယ်လွန်ခဲ့ပါတယ်။သူ့ရဲ့ဇာပနာကိုဒီနေ့ဒီဇင်ဘာ3ရက်နေ့မှာမဲဆောက်မြို့ကတုတ်တန်တစ်ခုမှာပြုလုပ်ခဲ့ပါတယ်။ကိုကောင်းမင်းသက်တည်ဆုံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးသူ့ရဲ့ဦးလေးဖြစ်သူကအခုလိုပြောပြပါတယ်။တို့မှာဒီဖြစ်တဲ့ဟာကြီးကြီးမားမားခံစားရတာနားကျင်တာဘယ်လိုမှမပြောဘူး။ဂျာထဲမှာလည်းတစ်ခါမှဟိုစိတ်ရောစိတ်ကတက်ရတာမျိုးလည်းမရှိဘူး။ဒီလိုဒီကတည်းကတော့ဒါတော့ဘာလို့ခုမှမရှိဘူးအဲ့လိုမျိုး။နောက်ခုဒီဖြစ်ပဲချိန်ကြမှာဒီခါလေးဖြစ်ပြီးတော့တက်ပါတော့ပါတော့။ဆရာမတွေကစိတ်ထိုးဖို့လောက်တာပေါ့နော်။တက်ရက်သွားတော့ဆရာမကပြောတယ်။စိတ်မထိုးတော့ဘူးနော်တဲ့။ဒါပေမဲ့တတိယချိန်ဖတ်တက်မှာဆိုရင်ဈေးကထိုးမှရမယ်တဲ့မထိုးလို့မရဘူး။ဒါပေမဲ့အဲ့ဒီထိုးရင်လည်းအသက်ရှင်မှမရှိမှဆိုအမှမခံဘူးပေါ့နော်။အချိန်တည်းရမှာပေါ့ဈေးကိုယူရအမြန်သွားပါဆိုပြီးတော့ပြောတော့။ဒါတော့အဲ့မှာဘုရားမအဲ့အကုန်လုံးစီစဉ်တော့ကျွန်တော်ဒီတယောက်ကသွားလိုက်ပါတော့ဟိုသွားပြီးတော့ဟိုရောက်တာနဲ့စကန်ပြလိုက်ပါတော့သူတို့အစံလွှဲပေးလိုက်မှာဆိုတော့အဲ့မှာထပ်သွားတယ်ဒီမှာလမ်းမှာပဲပေါ့နော်ဈေးကြီးမြောက်ပြီးလမ်းမှာပဲတတိယတိထက်တယ်ပြီးတော့ကောင်းပါပါပဲတက်ပါပါကိုကောင်းမင်းတန်ဟာ flex ဆိုတဲ့နာမည်နဲ့တော်လင်းရေးတခြင်းနေဆိုပြီးသူ့ရဲ့အမှုပညာကိုကင်ဆွဲပြီးတော့ဆရာနာရှင်ကိုအဆုံးထိတခြင်းနဲ့တော်လန်သွားဖို့စိတ်အားထက်သန်ခဲ့တယ်လို့သူ့ရဲ့ချစ်သူဖြစ်သူကပြောပါတယ်ထောက်ပါတော့မရှိတဲ့ထောက်ပါတော့အကောင်းကြီးပါလေလားအမကြီးနေတဲ့အချိန်မှာတော့သိလားပြေးလိုက်တဲ့အချိန်နဲ့ထောက်ရတဲ့အချိန်ခဏတိတ်ရလေးပဲဟိုဘုံမှာဆိုလို့ရှိရင်ဆိုလို့ရှိရင်သူ့ခေါ်ပြီးပြန်လာနေတဲ့ဒီတိုင်းဆိုတော့ဒီနေ့မှလည်းပြန်လာပဲမထင်ဘူးဒါပေမဲ့အမလိုက်ရွားရတယ်သူအတမဲခံတာကိုပဲအမကိုခက်တောက်နေကြတာပေါ့ဒီကဲတိုက်တယ်မသိဘူးဘုံကတောက်နေတယ်ဒီဟာမပြီးမချင်းကတော့ဒီဟာမပြီးမချင်းကတချင်းနေနဲ့တိုက်တယ်အခုတချင်းလေးဆိုလို့ရှိရင်ဒေါ်လာတချင်းလေးပဲပေါ့နော်ဒေါ်လာတချင်းလေးပဲအကုန်ဒါပြီးတော့လို့ဆိုရင်လေဟိုဒေါ်လာတချင်းခုတ်တော့နော်ခီပောက်နဲ့တချင်းလေးသူဒီဒီမပါလို့နဲ့ဘယ်သူဆက်ချောင်းဟိုဒီမှာအကုန်လုံးကဟိုမောင်ကိုဆုံးဆုံးနေလို့ရှိရင်ကောင်းလေးဆုံးဆုံးနေလို့ရှိရင်သူ့ပြောရင်အကုန်လုံးကစုစုမိတယ်စုမိကြတာပေါ့ပြောနိုင်တာတကူကတော့အမတို့မပြီးမချင်းဒီနောက်မပြီးမချင်းအမတို့အကုန်လုံးကလက်တွဲပြီးဆက်ချောင်းအောင်အဲ့ဒါလေကောင်းမင်းသားဖြစ်စေခြင်းနဲ့ဆန္ဒရောဒီ44လမ်းမှာခန်းခါတဲ့လူတွေရောကြာဆုံးသွားတဲ့လူတွေရဲ့ဆန္ဒတွေနဲ့ထပ်တူကြောက်မယ်လို့ထင်တယ်။မော်ရီရဲ့ဆန္ဒနဲ့ပေါ့နော်။ကိုကောင်းမင်းသားခေါ် flex ဟာဂီတာဘက်မှာပါရမီပါပြီးအရေးချင်းပြည့်ဝတဲ့လူငယ်တစ်ယောက်ဖြစ်တာကြောင့်သူ့ကိုဆုံးရှုံးလိုက်ရတာဟာဂီတာလောကအတွက်ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့စိတ်မကောင်းဖြစ်ရတယ်လို့ flex နဲ့တော်လန်ရေးတခြင်းတွေတွဲဆိုပူတဲ့ကိုမင်းလွန်ကပြောပါရစေ။ဒီလူမျိုးငယ်ရွယ်ပြီးတော့တကယ်အရေးချင်းပြေးသွားတဲ့လူငယ်တယောက်ပေါ့နော်ကျွန်တော်တို့ဆုံရှုံလိုက်ရတယ်ပေါ့ဆုံရှုံလိုက်ရတယ်ဆိုတဲ့နေရာမှာကျွန်တော်ကဒီကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့ဒီ music law ကအနေနဲ့လည်းပြောရမယ်ဆိုရင်လည်းတကယ်ကျွန်တော်တို့ဆုံရှုံမှုကြီးမားတယ်ပေါ့နော်ပြီးတော့ဒီငယ်ရွယ်နှုတ်ပြောတဲ့လူငယ်တယောက်ကျွန်တော်တို့ human resource ဆုံရှုံတာပေါ့ဗျာအသက်21ဆိုတာတကယ်ရှေ့လျှောက်လုပ်စရာတွေအများကြီးအလုံးလုံးလို့ရသေးတဲ့အရွယ်ဖြစ်နေတာပေါ့ဆိုတော့အဲ့တော့အရင်စိတ်မကောင်းဖြစ်ရတယ်ပေါ့ဟိုဘာဖြစ်ဖြစ်အခုသူဒီလိုမျိုးစောစောစီစီထွက်ခွာသွားတာလဲတစ်ဖက်ကပြန်တွေးကြည့်လို့ရှင်သူစောစောနားရသွားတာပေါ့နော်ဟိုကြံခဲ့တဲ့ကောင်လေးကကြံတဲ့အလုပ်တွေဆက်လုပ်ကြပါပြီးခဲ့တဲ့2021ခုနှစ်ဩဂတ်လ10ရက်နေ့ကရန်ကုန်တိုင်းဘူတထောင်မြို့နယ်44လမ်းကတိုက်ခန်းတစ်ခုကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဝင်ရောက်စီးနှင်းမှုကြောင့်လူငယ်၅ဦးတိုက်ပေါ်ကနေခုံချမှုဖြစ်ပွားခဲ့ပါတယ်။ဒီဖြစ်စဉ်ဟာမြန်မာပြည်သူတွေမမေ့နိုင်တဲ့ဖြစ်စဉ်တစ်ခုတည်းမှာပါဝင်ပါတယ်။ကိုကောင်းမင်းသားဟာအဲ့ဒီ44လမ်းဖြစ်စဉ်ကနေစစ်ကောင်စီရဲ့ဖမ်းဆီးမှုကနေတိုက်ခေါက်မှုပေါ်မှာပုံအောင်ပြီးလွတ်မြောက်လာတဲ့တဦးတည်းသောသူဖြစ်ပါတယ်။
အရိပြဆင်အတွင်တေဆုံးသူနှစ်ဦးနဲ့ဒဏ်ရာရသူသုံးဦးရှိပြီးဆက်ဆက်ဖမ်းဆီးခံရသူဆယ်ဦးထပ်မံနေရှိခဲ့ပါတယ်။အရိအချိန်တုန်းကလည်းတေဆုံးသူနှစ်ဦးဟာနိုင်ငံတော်ရဲ့ကျေးဇူးနှစ်ဆင့်ဖြစ်ခဲ့တယ်လို့လူဒုကခိုင်းနှိုင်းညွှန်ဆိုခဲ့ကြပါတယ်။အခုတော့ကိုကောင်းမင်းတန်တစ်ဖြစ်လေရပါလူငယ်ဖလက်စ်ဟာသူ့ရှေ့မှာကျွေးနှင်းတဲ့ကျေးဇူးနှစ်ဆင့်နဲ့အတူသူချက